ကဲဒါတော့စက်ပွဲပဲเนาะဒီဘက်ကရဲထောင်ရှေးမကြီးငပိုင်မှာဟိုဘက်ကကရင်လေးတသားကြီးကြည်တာပါเนาะကရင်လေးခေါင်းချုပ်ပိတ်နဲ့เนาะအဖိုင်နိုင်အိုးပန်းမှာကျန်တာတော့ကျွန်တော်ဖုံးရတဲ့ဘရီလစ်ဝါလို့လွင့်လို့မရတော့เนาะရဲထောင်ပေးနေကျွန်တော်လွင့်ပေးတာပါသူ့ဖုံးလဲဘရီကတိတ်မရှိတော့ဘူးဗျာပွဲကောင်းလေးတွေပြိသက်ကြည်စေခြင်းနဲ့ဆန္ဒပါเนาะအဲ့ဒါကြောင့်လွင့်ပြီးတော့ပါ။ဒီဘက်ကစနစ်ကြီးရတာတောင်းတော့တောင်းတော့။ဘက်ကတောင်းတော့ကြီးရတဲ့။ပြည်တယ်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 ။ပြည်တယ
one two ba two over tata yo mat tat bi no two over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  Yeah, come on.
2ပါတသားရုံမှတ်တက်ဝိုင်းတော့3 2ပါ2 3ပါငပိုင်လို့စပစ်ပြန်ရပြီနော်2 3ပါချိန်မိုက်တက်ပေါ်ပါကောင်းပါတယ်3 all မတ်တူပါရင်เนาะချိန်မိုက်တို့မတ်တက်ပါပါပြီ3 all ပါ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 ငါပိုင်တော့စားပစ်ပါ။ဒီစေးပဲ။ညကေဝါရီကအစ်စေတော့ဘာ။ဘုမေရောဘုမေစေ။ 3 over ။ညသား။ဒီကောင်ကေယုံလည်းတော့ဟိုကောင်ကခတ်တယ်။ညကေငယ်နေနေသူကအခုဒီအစ်စေပဲဦးလာသူတို့ဒီ။ဒီနေ။ 3 over တသားရံမြန်လည်းကောင်းပါရဲ့။ဒီလိုနဲ့မင်းကအစ်စေပဲ။ 3 over3 over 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 ဒီလိုကြီးနေအင်းစင်းပဲဟိုဘက်ကဆန်ကပဲရောက်နေလေအင်းစင်းပဲမာကြီးဟေးအဲ့ဒါကရင်လေးကဘယ်ကောင်ရောက်လဲဘယ်တော့မရောက်လို့ငါကောင် 4 3ပါကရင်လေးချိန်ပါရေဘရော့တက်တာတလုံးမိပါတယ်နော်အားအောင်စရာကောင်းပါတယ် 4 3ပါအဲမလို့ရှာပြီးညာလာကြည့်ကြည်သားတို့ 4 3ပါfour ပါငပိုင်တို့စားပစ်ပါ3 4ပါ4 all ပါရှင်မိုက်ဘရော့တလုံးမိပါတော့တတားယူကောင်းပါတယ် 4 all ပ5-4 ပါငပိုင်တို့မတ်တက်ပြီနော် 5-4 ပါ 5-4 ပါ 4-5 ပါကျရင်လေးတို့စားပြပြန်နော် 4-5 ပါfour ပါငပိုင်တို့စားပစ်ပါ six four ပါတတိုင်းဖောက်ပါနော် six four ပါငပိုင်တို့မတ်တက်နော် six four ပါ seven four ပါတတိုင်းရရှိပါဘရော့တလုံးမှုပါနော် seven four ပါ
7 4 吧。9 4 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 9 4
โพไดมาไปลาไปแล้วไปไปลาไปแล้วไปไปลาไปไหนโพบางไปโน่ซาไปบางไหนโพบางยูงานยูแล้วบอกใครบ้างเสียบ้านยูแล้วไปเสียบ้านยูเสียบ้านยูไปไหนโพไหนมา ตาตายด้วยซาไปเปียอยู่เนาะอันนี้นู้นยังไงไปปอกได้ลงตาตายเสียบอย่างแต่ว่าก้าวมาเนาะตีล้อไปลงแม่ได้บีออมไม่เลยแต่มาเจ้าอยู่อ่ะเนาะโฟนไหนมาโฟนไหนมา Nine four, but where is Jango behind the Kulimoy? Nine four, but I don't see my life. Four nine, but come on, not that I yet, damn you, you know. โฟนไหนมาโฟนไหนมา โอ้ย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 
4-9 ma. Nine four. Nine four. ละโฟวาชิมัยก้องเนี่ยละบรอยไลค์กาดาตะไตไม่ปุ๊ยเลยละสัวดีโนเนาะนับไปนูเมตตะไว้ละโฟวาตะตะขัดดาคู่มาเมียนพูเลยก้องมีเมียนจะหอดเดียวกูไม่
La foba. Full la ba. Five la ba. Tata yu mata wa no five la ba. If you want to fuck out, you can't get a little bit of a no? To fuck out, she might not buy. Love fiber. Now buy choke the ball and not 11 fiber. 12 fiber. Today, Chemai do matter why not 12 fiber. Sadaman, I'm a bar. Magato do qua hawa, no? We didn't sit to Belau Jilet or Jema Diva through a few Jikaraba. 追吧，追吧，高嘛，喏，他大爷高，带着人，懂吗？他都高了呗。追吧。 追吧，我拜三百吧。我拜三百的高了呗，好点，我拜三百的这个高了呗，几百嘛，这种面的呗，四百吧。快追吧。 快追吧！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  也乱了几年呗，到大理那高里面下午了嘛，队伍了都，这都没事干了，这都晒了，要不？追快吧！追快吧，我把你杀掉吧！快追吧！ 快追吧！追快吧！起码也来高那边喽。追快吧！好。
ไฟบ้าตาตาอีพี่เสียงเว้ยวะเนาะเฮาไฟบ้าเอาไปแล้วทำไมซาลไม่ยาวไอ้เนาะเฮาไฟบ้าไฟเฮาบ้าไฟเฮาบ้า后快吧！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 后快
WiFi ပါငပိုင်တို့ဒိန်းချမတ်ကိုရောက်ဟိုင်တော့တတိုင်းတော့ကကြော်တက်လာဝေးဝါနော် 40k WiFi ပါ ငပိုင်တို့ဒိန်းချမတ်ကိုရောက်ဟိုင်တော့ WiFi ပါငပိုင်ဖွားစပစ်တို့ပတ်ဝိုင်ဂိမ်းစပ်ဖိုက်ပါ55မှ9မှနဲ့ငပိုင်ရဲတော့ရှင်ပါကြီးတတိုင်းကြည်တာကရင်လေးတို့နိုင်ပါပါတော့ကျေးဇူးတင်ပါတယ် ဟုတ်တယ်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 ဟု